2029ကစပြီးရှမ်းပြည်နယ်မြောက်ပိုင်းတခွင်တပြင်လုံးမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ပြည်သူလူထုအတွင်းမှာရောတော်လှန်ရေးတပ်ဖွဲ့တွေအတွင်းမှာရောစစ်ကောင်စီတပ်တွေအတွင်းမှာပါလှုပ်လှုပ်ရှားရှားဖြစ်သွားပါတယ်။ဒီဖြစ်စဉ်ဟာမြမသမိုင်းတစ်လျှောက်လုံးမှာမှတ်တမ်းတင်ရမယ်ရှားရှားပါပါဖြစ်စဉ်တစ်ခုပါ။1962ခုနှစ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်သမိုင်းတစ်လျှောက်မှာအဆိုးဝါးဆုံးရှုံးနိမ့်မှုလို့လဲဆိုနိုင်မယ်ထင်ပါတယ်။အော်တိုဝါလာ29နှစ်ကနေခဏအထိစက်တိုက်ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွက်မှာချစ်ရွှေဟော၊သိန်းညီ၊လာရှု၊နောင်ချု၊နတ်မတူ၊ဟိုပန်၊နမ်ခန်၊မုံကိုင်၊ကုတ်ခိုင်၊ကွမ်းလုံ၊ကျူကုတ်စတဲ့ရှမ်းပြည်မြောက်ပိုင်းနေရာအနှံ့အပြားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကမြို့လေးအားလုံးဒီကားလောက်အထင်းချုပ်ထားနိုင်ပြီဆိုတော့ဘာသာဖြန့်မှုမျိုးတွေအပြင်ဘယ်နေရာတွေဘယ်နေရာတွေဆက်လုပ်မယ်ဆိုတော့ဒါဖြတ်မှုတွေတွေ့ရတယ်။ဒီအချိန်မှာတော့ကျွန်တော်တို့ဒါဆိုးရရဲ့အောက်ချုပ်ရေးအခွင့်အရေးတွေ၊လူမျိုးရေးအခွင့်အရေးတွေလက်လွတ်ခဲ့ရတဲ့နေရာရှိပါတယ်။ဒါတော့ချင်းရွှေပေါ်ရဲ့ဖောင်းဆိုင်ရဲ့အဲကျွန်တော်တို့ကျူပုတ်ရဲ့ဒီသုံးခုတော့ရှိပါတယ်။သိန်းညီမျိုးကိုလည်းဗမာပြည်ကွန်မြူနတီပါတီရဲ့တက် PLA နဲ့ကိုကတက်ဖွဲ့တို့ကအပြီးပိုင်သိမ်းပိုက်ထားပြီးပြီလို့ဆိုပါတယ်။တပတ်အတွင်းမှာတော့မှဒီရှမ်းမြောက်တခုလုံးကကုန်ပြီပေါ့နော်ကုန်တော့မယ်ဆိုတော့မျိုးတွေလည်းအုံပိုင်ပိုင်နေနေတချို့ကမျိုးသိန်းတိုက်ပွဲမသိမ်းမြင်မယ်မျိုးပတ်ချလဲမှာအကုန်ဝိုင်းထားပြီဆိုတော့တို့တက်ကူတွေလည်းအခုတပတ်အတွင်းဘာမှမလာနိုင်ဘူးတို့တက်ကပြတ်နေပြီနောက်တော့ဒီတက်ရင်လိုက်တွေလက်နဲ့တွေချတာလေမြန်မာနိုင်ငံမှာအဓိကအကြဆုံးစစ်အာဏာသိမ်းမှုကြီး၃ခုဖြစ်ပွားခဲ့ပါတယ်စစ်အာဏာရှင်စနစ်အခိုင်အမာထူထောင်တဲ့ပထမအကြိမ်အာဏာသိမ်းမှုဟာ1962ခုနှစ်ကနေ1988ခုအထိကာလဖြစ်ပါတယ်ပထမအကြိမ်အာဏာသိမ်းမှုကာလဟာသူတို့အာဏာစတင်ပြီးတော့ကျတော့ယူတဲ့7 July အရေးခင်းနဲ့သူတို့အာဏာချုပ်ငိမ်းကနေ88အရေးခင်းကြီးတွေအတွင်းမှာအရက်ဆက်ဆုံးလောက်ရက်တွေကိုလုတ်ခဲ့ပါတယ်ဒုတိယအကြိမ်အာဏာသိမ်းမှုကာလကတော့1988ခုနှစ်ကနေ2020ခုနှစ်အထိကာလဖြစ်ပါတယ်ဒုတိယအာဏာသိမ်းမှုကာလတလျှောက်လုံးမှာဗိုလ်ချုပ်တန်းရွှေဦးဆောင်တဲ့စစ်အုပ်စုဟာမဆလာခစ်တဲ့ပိုတဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုအကြိမ်ကြိမ်ကျူးလွန်ခဲ့ပါတယ်။တတိယအကြိမ်အာဏာသိမ်းတဲ့2020ခုနှစ် February လကနေပြီးတော့အခုချိန်ထိကာလကတော့စစ်အာဏာရှင်စနစ်တတိယကာလဖြစ်ပါတယ်။ဒီကာလဟာ3နှစ်တောင်မပြည့်သေးပေမဲ့ရက်ဆက်ကြမ်းကြုတ်မှုအရာမှာတော့တရဖူဆောင်းပါတယ်အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေလေရင်နဲ့ဘုံကျက်မှုတွေမိရှုမှုတွေလမ်းပေါ်ဆန္ဒပြတဲ့လူငယ်တွေကိုတပ်ဖြတ်မှုတွေစစ်ကြောရေးခေါ်ယူပြီးတော့တပ်ဖြတ်မှုတွေကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီတတိယစစ်အာဏာရှင်စနစ်ရဲ့၃နှစ်မပြည့်သေးတဲ့ကာလအတွင်းရက်ဆက်ကြမ်းကြုတ်မှုစုစုပေါင်းဟာအရင်စစ်အာဏာရှင်ခေတ်နှစ်ခေတ်စုစုပေါင်းထက်တောင်မှပါလွန်နေပြီဆိုတာကိုတွေ့မြင်နိုင်ပါတယ်ဘုန်နေဝန်ခေဘုတ်တန်းရွှေခေကျူးလွန်ကြတဲ့မြတ်ရက်ဆက်မှုအပေါင်းကိုဘုတ်ချုပ်မင်းအောင်လှိုင်က3နှစ်အတွင်းမှာအမိလိုက်နိုင်တယ်လို့ဆိုရပါမယ်တကယ်တော့ဆက်အနာရှင်စနစ်အနေနဲ့ရက်ဆက်ဆုံးအကြမ်းကြုတ်ဆုံးအဆင့်ကိုရောက်လာတာဟာသူ့ရဲ့တခြားမျက်နှာစာတစ်ခုဖြစ်တဲ့အညာဖြစ်ဆုံးအင်အားအချိနဲ့ဆုံးဆက်အနာရှင်စနစ်ဖြစ်နေတာကိုပုံသဏ္ဍာန်တစ်မျိုးနဲ့ဖော်ပြနေတာလည်းဖြစ်ပါတယ်စစ်အာဏာရှင်တွေအနေနဲ့သူတို့ရင်ဆိုင်နေရတဲ့နိုင်ငံရေးပြဿနာကိုတခြားဘယ်နည်းလမ်းနဲ့မှပြေလည်အောင်မဖြေရှင်းနိုင်တော့တဲ့အတွက်အရက်ဆက်ဆုံးအကြမ်းကြုတ်ဆုံးအပြင်းထန်ဆုံးဖိနှိပ်မှုတွေကိုကျင့်သုံးနေတာဖြစ်ပါတယ်စစ်အာဏာရှင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာလည်းတက်ချုပ်တွေအလုံးနဲ့မှအညံ့ဆုံးလူလို့သူ့ကိုထောက်ခံသူတွေကရောစက်ကျင်တဲ့သူတွေကပါသတ်မှတ်ခြင်းခံထားရတဲ့သူပါဆရာနာရှင်စနစ်ခေတ်သုံးခေတ်အတွင်းမှာပြည်သူလူထုရဲ့တုံ့ပြန်မှုဟာလည်းတစ်ဆင့်တစ်ဆင့်မြင့်တက်လာတာကိုတွေ့မြင်ရပါတယ်ပထမဆရာနာရှင်စနစ်ကာလအတွင်းထင်ရှားတဲ့နိုင်ငံရေးဖြစ်စဉ်တွေကိုပြန်ကြည့်မယ်ဆိုရင် 7 July အရေးတော်ပုံအလုသမားအရေးခင်ဥဒတ်အရေးခင်မှတ်ရပြီးအရေးခင် 88 အရေးခင်တွေထဲမှာရှေ့ပိုင်းအရေးခင်တွေကိုတိုးတက်တဲ့နိုင်ငံရေးအင်အားစုတွေကသာဥဆောင်ခဲ့ပြီးတော့
လူလူပူပေါင်းမပါဝင်ခဲ့ပါဘူး88ကြာမှာလူလူကတခက်နဲ့ပူပေါင်းပါဝင်လာတာကိုတွေ့ရပါတယ်ဒုတိယခေတ်ဖြစ်တဲ့ဘိုးချုပ်တန်းရွှေခေတ်အတွင်းမှာတော့2000ဟာလူလူအများဆုံးပူပေါင်းတဲ့ကာလလို့ဆိုနိုင်ပေမဲ့လူလူအများပြားပါဝင်တဲ့လှုပ်ရှားမှုတွေကိုသူ့ကာလတလျှောက်လုံးလိုလိုအကြိမ်ကြိမ်ဖြစ်ပွားခဲ့တာကိုတွေ့ရပါတယ်တတိယခေတ်ဖြစ်တဲ့အခုဘိုးချုပ်မင်းအောင်လှိုင်ခေတ်မှာတော့လူလူရဲ့ဆန့်ကျင်မှုဟာအမြင့်ဆုံးပုံသဏ္ဍာန်အထိရောက်သွားပါတယ်အဲ့ဒါကတော့လူလူပါဝင်တဲ့လက်နက်ကင်ဒေါ်လာရေးဖြစ်ပါတယ်လူငယ်တို့ကသာလက်နက်ကင်တော်လှန်ရေးကိုဥဆောင်နေတယ်လို့ဆိုရမှာဖြစ်ပေမဲ့လူလူတရက်လုံးကဗန္နာငွေထောက်ပံ့တဲ့ဤအပြင်နီလန်းပေါင်းစုံနဲ့ကူညီနေကြတာဖြစ်တဲ့အတွက်လူလူပါဝင်တဲ့လက်နက်ကင်တော်လှန်ရေးလို့ခေါ်ဆိုနိုင်ပါတယ်လူလူစန့်ကျင်မှုဟာတခိတဲ့တခိပုံမြင့်လာရမှာအခုခေတ်ဟာလူလူစန့်ကျင်မှုအပြင်းထန်ဆုံးအမြင့်မားဆုံးခေတ်ဖြစ်ပါတယ်ဘိုးချုပ်နေဝင်ရဲ့မဆလာခေတ်မှာနိုင်ငံတကာအသိအမှတ်ပြုမှုကိုရခဲ့ပါတယ်အမေရိကန်ရဲ့ထောက်ပံ့ကူညီမှုတော်တော်များများရခဲ့ပြီးတရုတ်အစိုးရရဲ့ထောက်ပံ့ကူညီမှုကိုလည်းတချို့အချိန်ကာလတွေမှာရယူနိုင်ခဲ့ပါတယ်ဘူဂျုတ်တန်းရွှေရဲ့စစ်အာဏာရှင်ခေတ်မှာတော့အမေရိကန်နဲ့အနောက်နိုင်ငံတွေကလိုလိုလားလားအသိအမှတ်မပြုကြပါဘူးဘူဂျုတ်တန်းရွှေစစ်အာဏာရှင်ခေတ်တလျှောက်လုံးလိုလိုမှာကန့်ကွက်မှုအမျိုးမျိုးကိုလုပ်ခဲ့ကြပါတယ်ဒါပေမဲ့ဘူတန်းရွှေစစ်အာဏာရှင်အစိုးရဟာတရုတ်နဲ့ကတ်ထားနိုင်ခဲ့ပါတယ်ဘူဂျုံမင်းအောင်လှိုင်ဆက်အာနာရှင်ခေတ်မှာတော့ရုရှားတနိုင်ငံကလွဲပြီးတော့ကြံဘယ်နိုင်ငံကမှလိုက်လိုက်လဲလဲအတိမတ်ပြူတာမျိုးမရှိပါဘူးအစိုးရလို့တောင်မှအတိမတ်ပြူတာမခံရပါဘူးကမ္ဘာအဓိကအင်အားစုကြီးနှစ်စုဖြစ်တဲ့တရုတ်နဲ့အမေရိကန်ဟာနှုတ်စုလုံးကဆက်အာနာရှင်တွေကိုမလိုလားတဲ့အချက်ဟာဘိုးချုပ်မင်းအောင်လှိုင်စစ်အာဏာရှင်တွေအတွက်အကြီးအကျယ်ဆုံးဆုံးရှုံးမှုတွေကတခုဖြစ်ပါတယ်စစ်အာဏာရှင်ခေတ်သုံးခေတ်မှာဘိုးချုပ်မင်းအောင်လှိုင်ခေတ်ဟာလက်နက်အင်အားအကောင်းဆုံးခေတ်ဖြစ်ပါတယ်ဒါပေမဲ့တိုက်ရိုက်ခိုက်ရအနှိမ့်ကြဆုံးအညံဖြည့်ဆုံးခေတ်ဆိုတာအလွန်သိတာထင်ရှားပါတယ်တူမီနဲ့တိုက်တာကိုတောင်မှအကြိမ်ကြိမ်ရှုံးနေခဲ့ပူပါတယ်ဒါဟာစစ်တပ်ကိုပြည်သူလူထုထောက်ခံမှုမရှိလို့လဲယုံကြည်မှုပြက်ပြားပြီးတော့ပျော့ညံ့အားနည်းသွားတာဖြစ်ပါတယ်စစ်တပ်ကိုထောက်ခံတဲ့သူတွေကတောင်မှသူတို့စစ်ကောင်းဆောင်တွေရဲ့ညံ့ဖျက်မှုကိုအမဲလိုလိုထုတ်ဖော်ဆဲဆိုနေကြတာကိုလည်းတွေ့မြင်ရပါတယ်ဘိုးချုပ်မင်းအောင်လှိုင်ရဲ့စစ်သားတွေဟာပြည်သူလူထုအတွက်တိုက်နေရတာမဟုတ်ဘဲနဲ့စစ်အာဏာရှင်တစုအတွက်သာတိုက်နေရတယ်ဆိုတာကိုလည်းအခုချိန်မှာကောင်းကောင်းကြီးနားလည်နေကြပါပြီ။ဒါကြောင့်လဲဒီနေ့ခေတ်ဟာစစ်သားတွေတက်ပြေးအများဆုံးခေတ်ဖြစ်နေတာပါ။ဒါအပြင်စစ်သားတွေကြာဆုံးမှုအများဆုံးခေတ်လည်းဖြစ်ပါတယ်။ဒီနေ့ခေတ်မှာအစွန်းရောက်ဆုံးအချက်ကြီး၅ချက်ရှိနေပါတယ်။ဒီ၅ချက်ကိုကြည့်ရင်တစ်ခုနဲ့တစ်ခုဆက်ဆက်နေတာကိုလည်းတွေ့ရပါတယ်။လူထုစန့်ကျင်မှုအပြင်းထန်ဆုံးခေတ်ဖြစ်တဲ့အတွက်အရက်ဆက်ဆုံးနှိမ်နှင်းမှုတွေဖြစ်လာတာပါ။အညာဆုံးဆရာနာရှင်အုတ်ချုပ်နေတာဖြစ်တဲ့အတွက်ရဲရဲဆက်ဆက်ဖိနှိပ်တဲ့ဤကလွဲပြီးတော့တခြားဤနဲ့မဖြည့်ရှင်းတတ်တာကလည်းအကြောင်းတစ်ခုပါအဲ့ဒါလိုရဲရဲဆက်ဆက်ဖိနှိပ်နေတဲ့အတွက်လဲနိုင်ငံတကာကမထောက်ခံကြတာပါအဲ့ဒါလိုထောက်ခံမှုအဖက်ဖက်ကကြာစင်းနေတဲ့အတွက်လဲသူတို့ရဲ့စစ်တပ်သူတို့ရဲ့စစ်သားတွေဟာယုံကြည်မှုပြက်ပြားနေပြီးတော့တဖြည်းဖြည်းအကြီးအသေးကြာစင်းတဲ့ကျဆင်းလာတာဖြစ်ပါလေ ဒါတွေဟာတနေ့တည်းတရက်တည်းဖြစ်လာတာမဟုတ်ပါဘူး 1962 ခုနှစ်ကနေပြီးတော့အခုချိန်ထိကာလအတွင်းမှာအဆင့်ဆင့်တိုးတက်ဖြစ်ပေါ်လာတာပါအခုချိန်ဟာဆက်အာနာရှင်စနစ်ရဲ့နောက်ဆုံးအဆင့်နောက်ဆုံးခေတ်လို့လူများကယုံကြည်ယူဆနေကြပါတယ်ဒါပေမဲ့အာယုံနီးလေအမောင်ကြီးလေဆိုတဲ့စကားလိုပါပဲမြမသမိုင်းမှာမကြုံစဘူးတဲ့ရက်ဆက်မှုတွေကိုနေ့စဉ်နေ့တိုင်းလိုမြင်တွေ့နေရတဲ့အချိန်ကာလလည်းဖြစ်ပါတယ်